နာယုတ်မရှိဘူးတဲ့ဒါနာရရှိရင်ရှိမှာပဲပေါ့လေတွေးကြည့်ပေါ့လားအဲ့ဒါဆိုလို့ရှိမြေမနမျိုးပါဇက်ကထွက်မင်းမျိုးရင်ဘက်ကထွက်တထင်းမျိုးချက်ကထွက်ဆေးရသားမျိုးဘယ်ကထွက်ဒူးကောင်းကထွက်အဲ့ဒါပုံနာတယောက်နဲ့ဘုရားနဲ့ညှင်းခုန်တဲ့နေရာမှာအမျိုးအယုတ်အလအပြတ်ကိုဒီလိုခွဲတယ်အဲ့ဒါ classification of races ဆိုပြီးတော့သူကပုံနာဒါပြောတယ်အမ္ပတ်ထဒီတော့ဘုရားမြမကြီးဘယ်ကဖန်ဆင်းတော့กว่าလို့ဘုရားကနည်းနည်းကြုတ်လောက်တာလည်းမသိပါဘူးမေးကြည့်လိုက်တော့အဲ့ဒါပြောတယ်ကိုရတော်တို့ဘုန်းကြီးတွေတဲ့မြမကြီးခြေဗမိုးကဖွာတာတဲ့ဘုန်းကြီးတို့ကအောက်တန်းအကြဆုံးဖြစ်သွားအဲ့ဒါဘုန်းကြီးတို့နေရာကအဲ့ဒီမှာရနော်ဒါပုံနှမ်းနဲ့ဘုရားနဲ့ညင်းတဲ့နေရာမှာပြောတာအဲ့ဒီအခြေအနေအရာပေါ့လေအဲ့ဒီအယူဆအရာပေါ့ဒါလူမျိုးလူတန်းစားခွဲတဲ့ဗျမနဝါဒဒီဥဒိစ္စဗျမနမဟာသာလမျိုးကထွက်လာတဲ့သုပတပုံနာသည်ဘာဖြစ်လဲပါဇက်ကခွာတဲ့ဇံမြင့်မျိုးအဲ့ဒါကြောင့်သိဒ္ဓထဘရားဖြစ်တော့မလာဘူးတဲ့သိဒ္ဓထဘာဖြစ်လို့လဲရှင်ဘကခွာတဲ့ဇံနှိမ့်မျိုးဖြစ်အဲ့ဒါအထင်သေးတာမိရသူကဘုရားသာပြောတယ်ကွာအသက်ကဘယ်လောက်လဲဟိကြည့်လိုက်တော့ပရိသတ်ရေ35နှစ်ပဲရှိသေးတယ်ငယ်ပါသေးတယ်ဘုရားဆိုတော့အဟုတ်ရှင်မဟုတ်ပါလောကမှာတမနာဆိုချင်းကတည်းတရားမှမငြိမ်းချမ်းဘူးယမနာဆိုချင်းကတည်းဟာသူတော်ကောင်းကိုမဟုတ်ဘူးအဲ့ဒါသိတတ်တာလဲဗုဒ္ဓလို့ဆိုလာပြန်ပြီကဲငါ6လမ်းစုံစမ်းအောင်မယ်ဆိုပြီးတော့နင်းနေတာဘုရားစီကိုသုဘာတပရပိုက်ကြီးပြိဿကြီးမလာဘူးတဲ့ပွင့်တဲ့နေ့ကစပြီးတော့မလာတာအဝဲကနေထောက်လန်းစုံစမ်းပြီးတော့စုံစမ်းပြီးတော့နေနေတာဟောမဟောရဲ့လားဘာတွေဟောပြီးတဲ့နားထောင်လိုက်အသေတ္တရဘာတရားဟောသွားပြီးတဲ့နားထောင်လိုက်စီစစ်လိုက်နဲ့နေနေတာမနီမွေးကနေထောက်လန်းထောက်လန်းပြီးတော့ဘုရားသွားရလိုက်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 နေလိုက်တာပြိဿကြီး45နှစ်သာကုံရောသိသုပါဒဘုရားစီကိုမရောက်ဘူးဘာခံနေတယ်လဲဆိုနှစ်ချက်ပါပြိဿကြီးတစ်ချက်ကမာနတစ်ချက်ကတန်တရဘာတွေဘာတွေခံနေမာနရဲ့တန်တရငါးသီးသားလေးမြတ်ကိုယ်ကောင်ကောင်မြောက်ထားတဲ့ဒီမာနကြောင့်သိတ္တထထမလာတန်တရဆိုတာကအဘိဓမ္မာစကလုံးပြောရင်ပရိသတ်ကြီးဝိသိကိစ္စစေတသိက်ကိုကောက်ရတယ်အဲဒီတန်တရကဘာလဲလို့ဆိုတော့သမဏဆိုတယ်တဲ့ဟုတ်ရှင်မဟုတ်မှာပါကွာငြိမ်းချမ်းတဲ့ပုဂ္ဂိုလ်ဆိုလို့ချင်းကတဲ့အလွန်ဆုပူတဲ့ပုဂ္ဂိုလ်တွေငါမရင်နဲ့မတွန်းနဲ့တွေ့ပြီးပြီသိတ္တထလည်းဟုတ်ရှင်မဟုတ်ယမနဆိုပြီးတော့မကောင်းတာရှောင်တဲ့သူတော်ကောင်းဆိုလို့ချင်းကတဲ့မလေးမကောင်းမှုတွေဘလဘူရင်နဲ့ဣဒ္ဓဋ္ဌလည်းဟုံးရှင်မဟုံးဗုဒ္ဓသစ္စာလေးပါသိတဲ့အဲဒါလိုပြောလို့ချင်းကတာသွားလဲချင်းကလိုက်ရောဟောလိုက်တာကဘယ်မှာလဲသေပင်လို့မေးတယ်ဒီမှာဟိပိအဲဒါပိနေပင်ဆိုတာမျိုးအံပံပုဒ္ဓလည်းပူဇံပြကရိယာတရားပင်မေးတဲ့အခါမှာပိနေပင်ဖြည်သလိုပဲတဲ့ရှေးကသမဏဗျမဏတွေကအမေးတခြားအဖြေတခြားဥပမာခိုင်းစရာ6ယောက်ထဲမှာအဇိတာကေပကံပလဆိုတဲ့ဆရာကိုချင်းကလို့သူမေးဘူးတဲ့အိုအဇိတာအရှင်သည်သမဏလားဗျမဏလားအာသမဏလည်းဟုတ်တယ်ဗျမဏလည်းဟုတ်အဲ့ဒါဆိုသမဏကျင့်စဉ်ဗျမဏကျင့်စဉ်လေးဟောပေးစမ်းပါအဇိဒကိတကမလဆိုတဲ့ဆရာကြီးကသူ့ကိုဘာပြောတယ်နာတိဒိဏံပိဒါကြီးဒီစလုံးဆိုကြည့်လားနာတိဒိဏံတိဋ္ဌိရဲ့စကလုံးတော့ဘုရားစကလုံးတော့မဟုတ်ဘူးအဲ့ဒါအသေးသေးဆွဲအောင်ဆောင်တော့မထားလိုက်နဲ့မဟုတ်တဲ့စကလုံးလေးနဲ့တခါတခါဟဲ့လားမှတ်သားဖို့ကောင်းတယ်ဘုရားစကလုံးလို့လို့ပဲလောက်ထားဘ
ဘုရားရှင်ကိုရောင်မြတ်ပြောရင်အဲ့ဒါကိုပြောင်းပြန်ပြောမယ်အဋ္ဌိဒိဏ်ံလို့ပြန်ပြောမယ်ဘုရားဝါဒရှုတော့ကပြန်ပြောရင်ဘယ်လိုပြောနတ္ထိဒိဏ်ံကိုအဋ္ဌိဒိဏ်ံပြန်ပြောနတ္ထိဒိဏ်ံကလူကျင်တဲ့လူဘာအကျိုးမှမဖြစ်ဘူးတဲ့လူသားတွေဘာကျေးဇူးဘာအကျိုးကျေးဇူးမှမဖြစ်ဘူးအဲ့ဒါနတ္ထိဒိဏ်ံနောနတ္ထိသုက္ကတဒုက္ကတနာကမ္မနာဖလံဝိပါကကုသိုလ်အကုသိုလ်ဆိုတာဘာမှမရှိဘူးရသော်ဘုရားကနတ္ထိကိုပြောပြန်လံပြီးပါဟောမလဲအဋ္ဌိနဲ့ဟောအဲ့ဒါဆိုဒီမှာခြုံလိုက်တော့နတ္ထိနတ္ထိနတ္ထိနဲ့ဟောသွားလိုက်တာအချက်ပေါင်း10ခုအဲ့ဒါကိုမှတ်တာနတ္ထိကဒိဋ္ဌိခေါ်ဗာဒိဋ္ဌိလဲမရရှိလားမရှိဘူးနိဗ္ဗာန်ရှိလားမရှိဘူးအမေရှိလားမရှိဘူးအဖေရှိလားမရှိဘူးကုသိုလ်မရှိဘူးအကုသိုလ်မရှိဘူးငရဲအာမရှိမရှိနဲ့သွားလိုက်တာပရိသတ်ရဲ့အဲ့ဒါမှတ်တာနတ္ထိကဒိဋ္ဌိတကယ်တော့အဲ့ဒါဥစ္စေကအဲ့ဒါစိတ္တကေသ